တရားပဲစီမင်္ဂလာပါရှင်ကတ္တရာဝတီထိုင်းတင်ဌာနရဲ့စက်တင်ဘာလ6ရက်နေ့တင်ထောက်လွှင့်မှုစီစဉ်ကိုထောက်လွှင့်တင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ဒီကနေ့မှာတော့2023ခုနှစ်အတွင်းရှီလာအတွင်းမှာဂရီနီမှာလေကြောင်းပုံကျဲတက်ခိုက်ခရမှု435ကြိမ်အထိရှိခဲ့ပြီးအရင်နှစ်ထက်နှဆပိုတိုးလာတာဖြစ်ပါတယ်ရိုးရပွဲတော်လို့ခေါ်တဲ့အတူပေါ်မီဒီကူပွဲတော်ကိုဂရီနီဒုက္ခတက်စခန်းမှာအကျဉ်းချုပ်ကျင်းပပြုလုပ်ခဲ့ပါတယ်လေကြောင်းပုံကျဲတိုက်ခိုက်ခံရတဲ့ရွေထွက်ပေါက်ကိုဒေသခံတွေကရိုးရနဲ့ပြန်လည်ဆေးကြောခဲ့ပါတယ်။မိုးတဲထန်စွာရွာသွားတဲ့အတွက်ဝါရီကော့ခုကျေးရွာကလေယာဆိုင်ခင်တချို့ဟာရေမြုပ်သွားတယ်လို့သိရပါတယ်။စားတဲ့တဲ့တွေကိုဒီကနေ့မှကြည့်ရှုနားဆင်ကြားရမှာပဲဖြစ်ပါတယ်ရှင်။ကရီနီပြည်မှာ2023ခုနှစ်ရှစ်လအတွင်းစစ်ကောင်စီတပ်ရဲ့လေကြောင်းပုံကျဲတိုက်ခိုက်ခံရမှု435ကြိမ်အထိရှိခဲ့တယ်လို့တိုးတက်သောကရီနီပြည်သူ့အင်အားစု PKPF ကပြီးခဲ့တဲ့ဇန်နဝါရီ3ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့2022ခုနှစ်တနိဒာကာလအတွင်းမှာလေကြောင်းတိုက်ခိုက်မှုရေတွဲဟာ182ကြိမ်သာရှိခဲ့တာပါ။ဒါကြောင့်2023ခုနှစ်ဩဂုတ်လအထိရှစ်လအတွင်းလေကြောင်းတိုက်ခိုက်မှုနှစ်ဆအထိမြင့်တက်လာတယ်လို့ဂရီနီမျိုးသားများကာကွယ်ရေးတပ် KNDF ရဲ့ဗဟိုပြန်ကြားရေးတာဝန်ရှိသူတဦးကပြောပါတယ်။ PKPS ရဲ့ထုတ်ပြန်ချက်အရဂရီနီပြည်မှာ2023ခုနှစ်ဩဂုတ်လအထိရှစ်လအတွင်းတိုက်ပွဲပေါင်း256ကြိမ်ဖြစ်ပွားခဲ့တယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ကအထင်အမှုများတဲ့တိုက်ပွဲတွေမှာလေကြောင်းတုံးတိုက်ခိုက်မှုပြုလုပ်လို့ရှိတယ်လို့မြစ်ပြင်မှာတိုက်ခိုက်နေတဲ့တော်လှန်ရေးရဲဘော်တွေကလည်းဆိုပါတယ်။စစ်ကောင်စီတပ်ဟာတိုက်ပွဲအတွင်းသမကအရသာတွေရှိနေတဲ့ကျေးရွာစစ်ရှောင်းစခန်းတွေထိကိုပါလေကြောင်းတိုက်ခိုက်မှုတွေပြုလုပ်နေတာဖြစ်ပါတယ်။ပြီးခဲ့တဲ့ဩဂုတ်လတလအတွင်းမှာပဲစစ်ကောင်စီရဲ့လေကြောင်းပုံကျဲတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ကရီနီပြည်မှာအရသာ၃ဦးသေဆုံးခဲ့ရပါတယ်။အာဏာသိမ်းပြီးတဲ့2023ခုနှစ်ကစပြီး2023ခုနှစ်ဩဂုတ်လကောက်အထိကရီနီပြည်မှာလေကြောင်းတိုက်ခိုက်မှု639ကြိမ်ရှိပြီးတိုက်ခိုက်မှုတွေကြောင့်နေအိမ်300ကျော်နဲ့ဘာသာရေးအဆောက်အုံ15လုံးပျက်စီးသွားတယ်လို့လည်း PKPF ရဲ့စစ်နဘာလတရက်နေ့ထုတ်ပြန်ချက်မှာပါရှိပါတယ်ပြီးခဲ့တဲ့ဩဂုတ်လ24ရက်နေ့ကဒီမော့ဆိုမြို့နယ်မှာရှိတဲ့ရေထွက်ပေါက်ဤတဝိုက်ကိုစစ်ကောက်စစ်တပ်ကလေယာဉ်နဲ့ပုံကျဲတိုက်ခိုက်ခဲ့တဲ့အတွက်အဲ့ဒီရေထွက်ပေါက်ကိုကျေးရွာဒေသခံတွေကမနေ့ကစက်တင်ဘာလ9ရက်နေ့မှာရိုးရာဓလေ့အရပြည်လဲစေကြောချင်းပြုလုပ်ခဲ့ပါတယ်။လေရီပုံကျဲခံရတာဟာမကောင်းတဲ့နမိတ်ဖြစ်တဲ့အတွက်ဝက်တကောင်ဆန်သစုပ်ကြက်ဖားတကောင်နဲ့ပြည်လဲစေကြောကနှက်စာတင်ပြီးမှကြေးရွာခံတွေဟာရိုးရာပြုလုပ်တဲ့နေရာမှာပဲကောအားစားတောက်ရပြီးမကုံတဲ့အစားအသောက်တွေကိုအိမ်ကိုပြန်တဲခွင့်မရှိဘူးလို့ရမီရဖားတွေကပြောပါတယ်။ဒါပြင်ရွေထွက်ပေါင်းတဲ့အနီးတစ်ဝိုက်ကိုမကောင်းချင်းနမိတ်ဆိုးတွေထပ်မကြောက်ရောက်စေဖို့ဆုတောင်းချင်လဲပြုလုပ်ခဲ့ပါတယ်။ကျေးရွာခံတွေဟာအဲ့ဒီရွေထွက်ပေါက်ကိုအကူအထားရတာကြောင့်ထိတ်သိမ်းမှုတွေဆက်လက်လှုပ်ဆောင်သွားမယ်လို့လည်းပြောပါတယ်ရွေရပွဲတော်တစ်ခုဖြစ်တဲ့အက်ဒူပေါ်မီလို့ခေါ်တဲ့ဒီကူပွဲတော်ကိုဂရီနီဒုက္ခသက်စခန်းမှာအကျဉ်းချုပ်ပြုလုပ်ခဲ့ပါတယ်တင်ပြဆောင်ကိုတော့မော်လေးမြာကစူးစီးတင်ဆက်ပေးတော့ပါမယ်ရှင်ထိုင်းဂရီနီနဲ့ဆက်မှာရှိတဲ့ဂရီနီဒုက္ခသက်စခန်းအမှတ်တိမှာဂရီနီတို့ရဲ့ရိုးရပွဲတော်တစ်ခုဖြစ်တဲ့အဲဒူပေါ်မီခေါ်ဒီကူပွဲကိုစက်တင်ဘာလ9ရက်နေ့မှာပြုလုပ်သွားပါတယ်။လက်ရှိနိုင်ငံရေးအခြေအနေမကောင်းပေမဲ့လည်းအစီအလာမပြတ်ကျင်းပခဲ့တဲ့ဂရီနီရိုးရမပပြတ်အောင်အကျဉ်းချုပ်ပြုလုပ်ခဲ့တယ်လို့ပွဲတော်ကျင်းပရေးဥက္ကဋ္ဌခူပရေရေကပြောပါတယ်။အမဘယ်တာဖိရခဲ့တော့အော်လက်သိမိတော့ခွန်ကြီးနမဝတ္တပေမှုဖေဖေဖတ်ထုတ်ထုတ်ခဲ့ပါလားပါတမီရငေဟဲနရာပေမေပေတိခေတာရာဒူဆူဒကော်ကေနာပိယကဖူလာဘတာဆူဒပတ်ဝငိနာပေမေနဝနိရာပေနခမေရာဟုဆာရာပေရှိမေဒူနီမလရာဟုဆာရာပေမေဒူချေဘေရတုပေမေပြာအမတာတကော်တကီဟုနမကလာမနပိခဲရနီတွေမှာတော့စခန်းနေလူသူတွေစုပေါင်းပြီးအဲ့ဒူပေါ်မီပွဲတော်ကိုជីជីကြဲကြဲပြုလုပ်ခဲ့ပြီးရိုးရအကနဲ့ပြိုင်ပွဲကျင်းပတာတွေရိုးရာတချင်းတွေနဲ့တီဆူရှင်ပြိုင်တာတွေအကစားပြိုင်ပွဲကျင်းပတာတွေနဲ့ရက်ွက်အလိုက်မိချီလွတ်ပြိုင်ပွဲကျင်းပတာစတာတွေခံခံနာနာပြုလုပ်သွားခဲ့ပါတယ်။ဒါအပြင်
ယန်နီယဝေကအဲ့တဲတော်တွေဖိတ်ကြားတာတွေလည်းပြုလုပ်ခဲ့ပါတယ်။ပွဲတော်ကိုအဝေးရောက်ဂရီနီလူမျိုးစုတွေကခန်းခန်းနာနာကျင်းပတဲ့အခမ်းအနားကိုတင်ပြခြင်းပေမဲ့လည်းနိုင်ငံရေးအခြေအနေအရအချင်းချုပ်တာပြုလုပ်သွားခဲ့ရတယ်လို့ဩက္ကဋ္ဌခုပရီတွေကဆက်ပြောပါတယ်။ကျူးစပ်လာမှာပြစ်တုလို့တကလားဒီပုံမှာဖြေတဲ့ကလေးကိုလာစီတတ်မိတော့ခေါင်းကြီးဟိနမှာပြစ်တုလုံးနေမြက်ကဒီမြေတီးပဲလားမြေပစ်ဘုံမြေပြရတဲ့ဒါတီးနေပဲကော်ဖဲနေတာဒီမြေတီးပဲဘောကနေပြည်လူလူတဲ့လောနာတူတူမနေတာဒီဘာဖဲတော့လာကင်းနမှာပြကရဲရုံးလို့အမေကဖက်ကလေးတနေဟိုနာပြမြေတီးပြည်လူလူနမတော့ဟိုနာကောနာဒီနေ့မှာတော့အခမ်းအနားကိုဂရီနီမြို့သားတိုးတက်ရေးပါတီ KNPP မှတာဝန်ရှိသူတွေစခန်းနေလူငယ်တွေရမီရဖတ်နဲ့အဲ့တဲတော်တွေအနေငယ်နဲ့ဒါပြုလုပ်သွားခဲ့တာဖြစ်ပါတယ်စခန်းနေလူသူတွေကတော့မိမိတို့အိမ်မှာဧည့်သည်တွေကိုဖိတ်ကြားပြီးရိုးရာအစာအတောက်တွေဖြစ်တဲ့ဒီကူခောက်ရည်စတာတွေနဲ့ကျွေးမွေးအပ်ခံခဲ့ကြပါတယ်။ဂရီနီဒုက္ခသည်စခန်းအမှတ်တစ်မှာတော့ဂရီနီရိုးရာပွဲတော်ဖြစ်တဲ့အဲဒီပေါ်မီခေါ်ဒီကူပွဲကိုမပပြောက်နိုင်အောင်နှစ်စီနှစ်တိုင်းစက်တင်ဘာလအတွင်းမှာကျင်းပပြုလုပ်ရှိပါတယ်။ရိုးရာပွဲတော်ကြီးတစ်ခုဖြစ်တဲ့အဲဒီပေါ်မီခေါ်ဒီကူပွဲကိုနှစ်စဉ်ဩဂုတ်လကနေစပြီးစက်တင်ဘာလအထိကျေးရွာလိုက်ခန်းနာစွာကျင်းပလာခဲ့ကြတာပါ။အာနာသိပြီးနောက်ပိုင်းမှာတော့နိုင်ငံရေးခြေနေတွေရခန်းနာစွာမကျင်းပနိုင်တော့ပေမဲ့ရိုးရာမပပြောက်အောင်အချင်းချုပ်ကျင်းပတာတွေရှိနေပါတယ်။ကရီနီပြည်လွိုင်ကော်မြို့ကုန်းတကျေးရွာအုပ်စုဝါရီကော့ခုကျေးရွာကလက်ရဆိုင်ခဲတချို့ဟာမနေ့ကစက်တင်ဘာလ9ရက်နေ့ညနေပိုင်းလောက်ကစပြီးမိုးတဲထန်စွာရွာသွန်းတဲ့အတွက်ရင်းနှီးမြှုပ်သွားခဲ့တယ်လို့ဒေတာခန့်တောင်သူတွေကပြောပါတယ်။အခုရက်ပိုင်းအတွင်းမှာလည်းဆက်လက်ပြီးမိုးတဲထန်စွာရွာသွန်းနေတာကြောင့်တခြားစပိုက်ခင်းတွေကိုလည်းရင်းနှီးမြှုပ်သွားမှကိုဆိုရည်နေကြပါတယ်။စပိုက်ရင်းနှီးမြှုပ်နေတဲ့အထက်တချို့စပိုက်ခင်းတွေဟာစပန်နယ်တွေစတင်ထွက်နေတဲ့ခင်းတွေအပြင်ရိတ်သိမ်းခါနီးတွေလည်းပါဝင်ပြီးလေအေကဝင်ကျင်ရှိတယ်လို့သိရပါတယ်။လေယာဆိုင်ပြုံးစင်ကမြေဩဇာမြို့စစ်လောက်အခါနဲ့အခြားသောထုံရဲစိုက်ပျိုးမှုကုန်ကြစရဲအတွက်တအေကကိုစက်ငွေ30သိန်းဝန်းကျင်ကုန်ကြမှုရှိခဲ့တယ်လို့သိရပါတယ်။စပါရိတ်သိမ်းတဲ့အခါတအေကကိုစပါအိတ်90ကနေ90အထိအထွက်နှုန်းရှိတယ်လို့အစိုးရဒေတာခန့်တောင်သူတွေကပြောပါတယ်။ဒေတာခန့်တောင်သူတွေဟာလေယာဉ်လုပ်ငန်းကိုပဲအဓိကအားထားလုပ်ကိုင်ကြတဲ့အတက်မွေဝမ်းကြားလုပ်ငန်းအဖြစ်လုပ်ကိုင်ကြတာဖြစ်ပါတယ်။ဝါရီကော့ခုကျေးရွာကဒေတာခန့်တို့ဟာစီဘေးရှောင်နေကြတာဖြစ်ပြီးစပြိုးရာတီကာလမှာတော့နေရပြက်ပြီးလက်ရလုပ်ငန်းကိုပြက်လက်လောက်ကိုက်ကြတယ်လို့သိရပါတယ်။မိုးဆက်မပြတ်ရွာသွန်းမှုကြောင့်လည်းလက်ရစိုက်ခင်းနေနေတဲ့နေအိမ်တချို့ထက်ကိုရေဝင်တာကြောင့်ချက်ပြုတ်စာတောက်ဖို့အတွက်အခက်အခဲရှိနေကြတယ်လို့လည်းသိရပါတယ်။ကန္တရဝတီထိုင်းသတင်းဌာနရဲ့စက်တင်ဘာလ6ရက်နေ့သတင်းထုတ်လွှင့်မှုအစီအစဉ်ကိုကြည့်ရှုနားဆင်နေကြရတာပဲဖြစ်ပါတယ်။ကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးလှုပ်ခြုံပေးကြပါစေရှင်။ကျမတို့မုံဦးများပါ။